မင်္ဂလာနံနက်ခင်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလာဗေဒအညွှန်းကြားမှုဦးစီးဌာနမှ2020ပြည့်နှစ်ဖေဖော်ဝါရီလ9ရက်နေ့မနက်ခွန်တိုင်းအခြေထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အနေအဆုံးမှုချိန်များမှာနေပြည်တော်မှာ16ဒီဂရီစင်တီဂရိတ်61ဒီဂရီဖာရင်ဟိုက်၊ရန်ကုန်မြို့မှာ19ဒီဂရီစင်တီဂရိတ်66ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ18ဒီဂရီစင်တီဂရိတ်63ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသဂျူဒူမှာဖယုံရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်တို့မှာတိတ်နှင်းငယ်မှာတိတ်အေးအေးဖြစ်တော့နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိတ်အေးအေးဖြစ်တော့နေပြီးစတေတာများမှာတိတ်နှင်းငယ်ဖြစ်တော့နေတာကိုတွေ့ရပါတယ်။မင်္ဂလာပင်လယ်အခြေအနေမှာကပ်လီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်တို့မှာတိတ်နှင်းငယ်မှာတိတ်အေးအေးဖြစ်တော့နေပါတယ်။မြန်မာပင်လယ်ပြင်မှာလှိုင်းနှင်းငယ်မှာအသင်တွေရှိပါမယ်။လှိုင်းပြင်မှာမြမကန်ယူရောတရှောင်းနဲ့ကန်လိုပင်လယ်ပြင်တို့မှာ၄ပေမှာ၈ပေခန့်ရှိနေပါတယ်။ဒီကနေ့ညနေအထိခံမှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်မှာနေရာကျကျနဲ့ချင်းပြည်နယ်စကားနေသားကြီးထပ်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာကွက်ကြားမိုးနှင်းငယ်ရွာပြီးရခိုင်ပြည်နယ်မကွေးတိုင်းနေသားကြီးစကားနေသားကြီးအောက်ပိုင်းမသိနာနေသားကြီးရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်နဲ့တင်းကြရဲကြီးတို့မှာတိတ်အင့်တင်ဖြစ်တော့ကအရာရနေသားကြီးရန်ကုန်နေသားကြီးပဲခူးရနေသားကြီးနေပြည်တော်မွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာအများအပြားသားရပါမယ်။နေပြည်တော်နဲ့ဒီတစ်ဝိုင်းအတွက်ဒီကနေ့ညနေအထိခန့်မှန်းချက်မှာအများအပြားသားရပြီးအမြင့်ဆုံးပူချိန်မှာ35ဒီဂရီစင်တီဂရိတ်95ဒီဂရီဖာနဟိုက်ရှိနေပါတယ်။ရန်ကုန်မြို့နဲ့ဒီတစ်ဝိုင်းအတွက်ဒီကနေ့ညနေအထိခန့်မှန်းချက်မှာလည်းအများအပြားသားရပြီးအမြင့်ဆုံးပူချိန်မှာ36ဒီဂရီစင်တီဂရိတ်69ဒီဂရီဖာရင်ဟိုက်ရှိနေပါတယ်မန္တလေးမြို့နယ်ဒီတစ်ဝိုင်းအတွက်ဒီကနေ့ညနေအထိခန့်မှန်းချက်မှာလည်းအများအပြားသားရပြီးအမြင့်ဆုံးပူချိန်မှာ33ဒီဂရီစင်တီဂရိတ်68ဒီဂရီဖာရင်ဟိုက်ရှိနေပါတယ်နောက်နေ့ရက်အတွက်ခန့်မှန်းချက်ကတော့စကားထိတာကြီးထပ်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ချင်းပြည်နယ်တို့မှာနေရာကွက်ကြားမိုးနှင်းငယ်ထစ်ချုံရွာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မနက်ခရနာရီချိန်ထုတ်ပြန်တဲ့ဝိလိဝဒသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကြမ်းမှချမ်းသာကြပါစေရှင်